ရှင်မောင်းသူတွေအမျိုးမျိုးရှိပါတယ်တချို့ရင်မောင်းသူတွေကတခြားသူတွေအတွက်မောင်းနှင်ကြတယ်တချို့ကတော့ပျော်ရွှင်မှုအတွက်ပေါ့နေစဉ်ဝင်ငွေအတွက်မောင်းနှင်သူတွေအသက်မွေးဝမ်းကြောင်းလုပ်ငန်းအတွက်မောင်းနှင်သူတွေမိသားစုပျော်ရွှင်ခြင်းအတွက်မောင်းနှင်သူတွေသူတို့အားလုံးလိုရာခီးကိုရောက်ရှိနိုင်ဖို့ကျွန်တော်တို့ဒန်ကိုစီဆိုင်ကအမြဲဖြည့်ဆည်းပေးနေပါတယ် Denko season ga ye twin mye dat si ti sai mya go khit mi sat tin mya phin si chein twe pye mi soa nang kan taw wan wan saung mu pe ni ba phi tin be twa twa a mye shi ma denko season ba denko season so denko